ဖေဖော်ဝါရီလ၄ရက်နေ့ကရန်ကုန်တိုင်းမရန်ကုန်းမြို့နယ်ပေါ့စိတ်ဒီမှာကျင်းပပြုလုပ်မယ်လူမြောက်တန်ဃာတော်တွေတိတ်ခထပ်ပွဲနဲ့လူမြောက်လာသူတွေကိုကြိုဆိုတဲ့ပွဲကိုကျင်းပခွင့်ပေးပင်လိုက်တာကြောင့်မင်္ဂလာတောင်ကျွန်းမြို့နယ်ရွှေတောင်ကျောင်းတိုက်ကိုပြောင်းရွှေ့ပြုလုပ်ခဲ့ရပါတယ်အကျဉ်းထောင်မှာပြန်လည်လွတ်မြောက်လာခဲ့တဲ့တန်ဃာတော်34ပါးကိုတိတ်ခထပ်ပေးဖို့အတွက်ရည်စူးထားပေမဲ့နိုင်ငံတော်တန်ဃာမဟာနာယကအဖွဲ့ရဲ့ခွင့်ပြုမိန့်မရတာကြောင့်ရွှေတောင်ကျောင်းကိုပြောင်းရွှေ့ကျင်းပခဲ့ရတာပါကျွန်တော်တို့လွတ်မြောက်လာသူတွေကျေးဇူးပွဲဆိုတာကျွန်တော်အဲဒီလွတ်တဲ့အခါကျတော့ပေါ့စီဒီမှာ၄ရက်နေဒီနေ့ပေါ့လို့အဲဒီအစီအစဉ်ထဲမှာကျွန်တော်တို့ကအဲဒီနိုင်ငံရေးဆန်တဲ့ဒီပေါ်ပြောဒီနေ့ပေါ့အစီအစဉ်နေပါတယ်ဆိုပြီးတော့ဒီမြို့နယ်အချို့ရမူရဲ့မြို့နယ်ကရှိတဲ့ရဲတပ်ဖွဲ့မူရဲ့လာပြီးတော့တားတဲ့အချိန်မှာပဲအဲဒီပုံဆက်ပြီးတော့တက္ကနာတားတယ်လို့ပုံကြီးရအဲဒီတော့သူဆက်လုပ်ခွင့်မပြုလို့ကျွန်တော်စီစဉ်ပြီးသားဖြစ်တဲ့လူပဲဝတ္ထုတွေကိုကျွန်တော်ကြောက်တာပါခင်ဗျာဒီပွဲကိုနိုင်ငံရေးကျင်းသားဟောင်းတွေလို့ပေါ်ကင်ဖက်တွေတန်ဃာတော်တွေနဲ့တက္ကာတက္ကာမတွေတက်ရောက်ခဲ့ကြပါတယ်ရွှေတောင်ကျောင်းတိုင်းမှာတော့အကျဉ်းထောင်တွေကလွတ်မြောက်လာတဲ့နိုင်ငံရေးကျင်းသားတန်ဃာတော်တွေကိုတိတ်ခထပ်ပွဲမပြုလုပ်နိုင်ခဲ့ပဲလူပွဲစာကျင်းပခဲ့ရတာဖြစ်ပါတယ်။တို့တို့တို့နဲ့ပြောရရင်ကျွန်တော်တို့ကဒီမိုကရေစီရပြီဆိုတော့ဒီပွဲကျင်းပတယ်။အဲ့တော့မလောက်အောင်ဆက်တော့လည်းမလုပ်ဘူး။ဒီလိုရတဲ့အတိုင်းကအမှန်ကြီးပါဖြစ်နေတာပဲအားလုံးလာတဲ့အတွက်ကျေးဇူးတင်ပါတယ်။တန်ဃာတော်တွေကိုမြန်မာမျိုးနယ်နိုင်ငံရေးမိသားစုတွေရွှေဝါရောင်မိသားစုတွေနဲ့တကာတကာမတွေကသင်္ကန်းရက်တောင်စတဲ့လူဝဲပစ္စည်းတွေကိုလှူဒန်းခဲ့ကြပါတယ်ကျောင်းရွှေကျင်းပခဲ့ရတဲ့ရွှေတောင်ကျောင်းကလူပွဲကိုတော့ဆိုရအနာပိုင်တွေဘက်ကစုံတရာနှောက်ယှက်မှုမျိုးမရှိခဲ့ဘူးလို့သိရှိရပါတယ်ခင်ဗျာ